အားလုံးမင်္ဂလာပါစေဝါကျွေတဲ့နေ့လည်စာပါဝတ်တော်ကိုမီထုတ်လေးနဲ့ချက်ထားတဲ့ဟင်းလေးပါဘဲငပီရတာလေးပါသမင်းနဲ့ဆိုင်ရင်စားလို့ရကောင်းပါတယ်မုံလုံးချင်းလေးပါချုံကကင်ချီလို့ခေါ်ပါတယ်စားလိုက်ရင်ကြွတ်လေးနဲ့နေပါတယ်ကျွန်တော်စိတ်မှာအများတိုင်းလို့ကြွေးပါတယ်မုံကြီးကိုတုတ်ထားတာပါအထဲမှာနန်းလေးတွေပါပါတယ်သူရရတာတော့နည်းနည်းလေးငန်ပါတယ်စစ်တုံလေးလည်းပါပါတယ်ငါအသားလုံးလေးတွေပါအချိုချစ်တာပါတကယ်လို့ကြိုက်ရင်ပို့ယူလို့ရပါတယ်ဆမ်းမုတ်ချောင်းလေးတွေပါမုံလုံးအနေနဲ့လည်းပါပါတယ်မုံလောက်ထုတ်ရင်ချိုလေးပါရင်းချိုလေးကပဲငပိရတာလေးပါအားလုံးပဲနေ့လည်စာလေးစားကြပါအောင်